ကောင်းစီဘိုဆိုပြီးရှန်ဟိုင်းလေဆိုင်မှာလေယာဉ်အင်ဂျင်ကိုအကျွေးစီးရီနဲ့ပြစ်ခဲ့တဲ့ခီးတဲ့တရုတ်အဖွဲ့အဟာရဲရဲယူရာကိုခံရမှာမဟုတ်ဘူးလို့ဇွန်လ26ရက်နေ့မှာတရုတ်နိုင်ငံပိုင်မီဒီယာကထုတ်ပြန်ခဲ့ပါတယ်။အယူသေးတဲ့အသက် 上海南岸的咖喱世界耶瑞加罗，阿里阿米尤的米吉耶米尤南美哈，小皮皮，爆炸巴达哥，干上都皮杰罗苏巴雷，阿库罗阿最近呢，皮爆炸咖喱，只有大满西，广州古多美都耶里因基线，北京莫抓皮杰罗蒂亚巴雷，阿库罗阿帕欧耶，猪猪山山比木拉哥，阿查基多阿只要咖，特里贝来扎张，里世界耶瑞加都古潘西多阿扎皮杰罗苏巴雷。 အဲ့ဒီအမျိုးသမီးကြီးဟာဥပဒေကိုချိုးဖောက်ထားဖြစ်တာကြောင့်ထောင်တန်း900ကျပ်ခံရမှာဖြစ်ပေမဲ့အသက်90ကျော်နေပြီဖြစ်လို့သူ့ကိုတက်ညာခွင့်ပေးလိုက်တာဖြစ်ကြောင်းလေးဆယ်ရဲရီရဲ့ပြောဆိုချက်ကိုတရုတ်ပြည်သူနေစဉ်သတင်းစာကရေးသားဖော်ပြခဲ့တာဖြစ်ပါတယ်။